Okay ကဲခု unit 19ကိုရောက်လာပြီဒီ unit 19မှာတော့ဗာလေ့လာမလဲဆိုတော့ခုနဟာပါပဲเนาะ present perfect ကို for since နဲ့တွဲပြီးတော့သုံးတဲ့ပုံစံဟုတ်ပြီเนาะနောက်တစ်ခုက ago ကို past simple နဲ့တွဲပြီးတော့သုံးတဲ့ပုံစံဒါပါပဲ okay အဲ့တော့ခုနလည်းပြောပါတယ်เนาะ for နဲ့ since ပေါ့ for ရဲ့နောက်မှာဗာလိုက်မလဲ for ရဲ့နောက်မှာကြာချိန်ပေါ့เนาะဘယ်လောက်ကြာတယ်ဆိုရင်3နှစ်5နှစ်နှစ်ပတ်เนาะကြာချိန် since ကပါလေsince ကကြဲကဆိုဘယ်ချိန်ကြဲရလဲမတင်းလာနေကြရလား okay 2010ကြဲရလားokay ဒါမျိုးပေါ့ကဲကြည့်အောင်ဒါလေးကိုကြည့်လိုက်နော် for နော်ဘယ်လောက်ကြာပြီလဲ since ဘယ်ချိန်ကြဲရလဲ okay ကဲကြည့်အောင် for 3 days 3ရက်ရှိပြီ for an hour တစ်နာရီရှိပြီ for a week တစ်ပတ်ရှိပြီ for a month တစ်လရှိပြီ for 5 years 9နှစ်ရှိပြီ for 10 minutes 7 minutes ရှိပြီ for 2 hours 2နာရီရှိပြီ for 4 weeks 4ပတ်ရှိပြီ for 6 months 6လရှိပြီ for a long time ကြာလာပြီ okay since ကအဲ့လိုမျိုးเนาะကြတဲ့ကဘယ်ချိန်ကြရလဲ since Monday ဒီနာနေကြရ since 9 o'clock 9နာရီကြရ since 24th of July เนาะ July 24ကြရเนาะ since January เนาะ January လကြရ since 1985 okay 1985ကြရ since Wednesday okay ဘုရားနေ့ကြရ since 12:30 เนาะ7 ခွဲကြရ since Christmas เนาะ Christmas ကြရ since I was 10 years old ဟောဒီမှာတွေ့လား past tense ပဲเนาะ okay since I was 10 years old ကျွန်တော်10နှစ်သားကလေးက10နှစ်သားဆိုပြီးသွားပြီလေအဲ့တော့ past tense နဲ့တောင်းတယ်ပေါ့ since I was 10 years old ကျွန်တော်10နှစ်သားကလေးက since we arrived ကျွန်တော်တို့ရောက်ကြတဲ့ okay ကဲနမနောက်ကြလေးကြည့်အောင် Richard has been in Canada for 6 months Richard has been in Canada Richard ဟာကနေဒါကိုရောက်နေတာ for 6 months 6လရှိပြီ okay ဆက်ကြည့်အောင် since ကိုတောင်းကြည့်အောင် Richard has been in Canada since January Richard ဟာ since January ဇန်နဝါရီလကတည်းကကနေဒါကိုရောက်နေတယ် okay we've been waiting for 2 hours we've been waiting ကျွန်တော်ခုထိစောင့်နေတယ်နော် for 2 hours ကျွန်တော်တို့တောက်လျှောက်ခုထိစောင့်နေတာ2နာရီရှိပြီ okay ဒီကောင်အဲ့လိုမျိုး we've been waiting since 9 o'clock 9နာရီထိုးကတည်းကကျွန်တော်တို့စောင့်နေတာခုထိပဲ okay we've been waiting since 9 o'clock 9နာရီထိုးကတည်းကကျွန်တော်တို့စောင့်နေတယ် I've lived in London for a long time ကျွန်တော်လန်ဒန်မှာနေတာကြာလာပြီ okay ကျွန်တော်လန်ဒန်မှာနေတာကြာလာပြီ I've lived in London since I was 10 years old ကျွန်တော်10နှစ်သားကတည်းကလန်ဒန်မှာနေလာတာ okay နောက်တစ်ခုကဘာလဲဆိုတော့အကိုကတော့ရှင်းတယ်သူကျတော့ဒီ present perfect နဲ့တွဲပြီးတော့သုံးတာမဟုတ်ဘူးသူကျတော့ဘာနဲ့တွဲပြီးသုံးရလဲဆိုတော့ past simple နဲ့တွဲပြီးတော့သုံးတယ်သူကလုံးဝပြီးသွားပြီမလို့နော် past simple နဲ့တွဲပြီးတော့သုံးတယ် okay လွန်ခဲ့တဲ့ဘလောက်ကပေါ့နော်လွန်ခဲ့တဲ့အချိန်ဘလောက်ကဆိုတာမျိုးသူကသုံးတယ်ကဲနမနာကြလိကြည့်အောင်Susan started her new job 3 weeks ago. Okay, Susan started her new job. Susan ဟာတဲ့သူ့အလုပ်သစ်စတယ်ဘယ်တော့လဲ3 weeks ago လွန်ခဲ့တဲ့3ပတ်ကသူ့အလုပ်သစ်စတယ်လွန်ခဲ့တဲ့3ပတ်ဆိုတော့ဒါလုံးဝပြီးပြတ်သွားတဲ့ကိစ္စမလို့ဘာနဲ့သုံးရမလဲ past simple started ကိုဘယ်သူနဲ့တွဲပြီးသုံးလဲအကိုနဲ့တွဲပြီးတော့သုံးတယ် okay ကဲစကြအောင် wanted to go out Tom ဘယ်တော့ကအပြင်ထွက်သွားတယ်ဒါပြီးသွားပြီနော် wanted to go out past simple okay 10 minutes agoအပြည့်စုံပြောရင်တော့ Tom 1 or 10 minutes ago Tom ဟာလွန်ခဲ့တဲ့7 minutes ကထွက်သွားတယ်လွန်ခဲ့တဲ့7 minutes ဆိုတာဒါလုံးဝပြီးပြတ်သွားတဲ့ကိစ္စဖြစ်တယ်ဘာသုံးမလဲ past simple ကိုသုံးတယ်ကဲစကြအောင် I had dinner an hour ago လွန်ခဲ့တဲ့တနာရီကကျွန်တော်ညစာစားတယ်လွန်ခဲ့တဲ့တနာရီဆိုတာလုံးဝပြီးသွားပြီเนาะ past simple เนาะ okay Life was very different 100 years ago Life was very different เนาะဘဝလူနေမှုပုံစံတွေကvery different အရန်ကိုကွာခြားတယ်တဲ့100 years ago လွန်ခဲ့တဲ့နှစ်တရာတုန်းကလူနေမှုပုံစံတွေကအရန်ကိုကွာခြားတယ်ခုလက်ရှိနဲ့တခြားစီပဲလွန်ခဲ့တဲ့နှစ်တရာဆိုတော့ဒါလုံးဝပြီးသွားပြီအဲ့တော့ was เนาะ past simple okay ကဲအခုနဲ့ for နဲ့နိုင်ရှင်းပြီးတော့လေ့လာကြည့်အောင်အခုဆိုတာဘာနဲ့တွဲပြီးသုံးလဲ past simple နဲ့တွဲပြီးတော့သုံးတယ် for ဘာနဲ့တွဲသုံးလဲ present perfect နဲ့တွဲပြီးတော့သုံးတယ်ကဲကြည့်အောင် When did Jane arrive in Ireland เนาะ Jane Ireland ကိုဘယ်တော့ရောက်တာလဲ past simple သုံးပြီးတော့မေးရWhen did she arrive in Ireland? သူ Ireland ကိုဘယ်တော့ရောက်တာလဲ Past simple သုံးပြီးမေးတာဖြစ်တဲ့အတွက် past simple နဲ့ပဲပြန်ပြင်မယ် She arrived in Ireland 3 days ago. Okay. လွန်ခဲ့တဲ့3ရက်ကသူ Ireland ကိုရောက်တယ်။အဲ့တော့လွန်ခဲ့တဲ့3ရက်ဆိုတာတော့ပြီးပြသွားတဲ့ကိစ္စမလို့ဘာသုံးလဲ past simple သုံးတယ်။ဘယ်တော့ရောက်တာလဲလွန်ခဲ့တဲ့3ရက်ကရောက်တယ်။နှစ်ခုစလုံးပါလဲ past simple ပဲ။အခုကြည့်အောင် How long has she been in Ireland? သူ Ireland ကိုရောက်တာဘယ်လောက်ကြာပြီလဲ Okay.
present perfect နဲ့မေးတယ်အဲ့တော့ present perfect နဲ့ပဲပြန်ဖြေမယ် she's been in Ireland for 3 days သူ Ireland ကိုရောက်တာ3ရက်ရှိပြီဘယ်လောက်ကြာပြီလဲ3ရက်ရှိပြီအဲ့တော့ present perfect နဲ့မေးတယ် present perfect နဲ့ပဲပြန်ဖြေမယ်နော်ဘယ်တော့ရောက်တာလဲလွန်ခဲ့တဲ့3ရက်ကရောက်တယ်ရောက်တာဘယ်လောက်ကြာပြီလဲ3ရက်ရှိပြီ okay ဒီပြတော့တူတာပေါ့နော်ဒါပေမဲ့ tense တွေမတူဘူးနော်3တွေမတူ okay အဲ့တော့ရောက်တာ arrive ပေါ့နော် arrive အဲ့တော့ arrive ရဲ့နောက်မှာအများကြီး preposition နှစ်ခုသုံးလို့ရတယ် in နဲ့ at ရန်ကုန်လိုဟာမျိုးမြန်မာလိုဟာမျိုးနော်မြို့လိုနိုင်ငံလိုအဲ့လိုဟာမျိုးဆို in သွားမယ် arriving okay arriving ရန်ကုန် arriving မြန်မာအဲ့ဒါမျိုးပေါ့ okay အဲ့လိုမဟုတ်ဘဲနဲ့အဲ့လိုနိုင်ငံတို့မြို့တို့ဟုတ်လားမြို့နယ်တို့မဟုတ်ဘဲနဲ့နေရာပေါ့ a place ပေါ့နော်အဲ့လိုဟာမျိုးဆိုရင် at ကိုသွားမယ်ဥပမာ arrive at work လောက်ကိုရောက်တယ် arrive at the station နော်ဘူရာကိုရောက်တယ် arrive at the airport နော်လေဆိပ်ကိုရောက်တယ်အဲ့လိုဟာမျိုးကြတော့ at arrive at နော်နိုင်ငံတို့မြို့တို့ဆိုရင် arriving okay